housing and real estate 2068 ကိုပြဝဲလို့လာမယ့်မတ်လ19ရက်နေ့ကနေ23ရက်နေ့အထိရန်ကုန်မြို့တက်မတော်ခန်းမမှာကြီးကျယ်ခမ်းနားစွာကျင်းပသွားမှာပါ Hot Dash Campaign ဟာဟာဝေးရဲ့ GR5 ကိုဝယ်ယူသုံးဆွဲမဲ့သူတွေကို Gift Box ပေးမဲ့အစီအစဉ်ဖြစ်ပါတယ်။အကြခင်တက်ရောက်တော့မဲ့တကြံအတွက်ဟာဝေးပရိသတ်တွေအနေနဲ့လက်ရည်ဆိုလဲအသုံးပြုနိုင်မဲ့ Fingerprint လုံဆောင်ချက်များစွာပါဝင်တဲ့ GR5 ကိုဒီအစီအစဉ်မှာထပ်မံမိတ်ဆက်လိုက်တာပဲဖြစ်ပါတယ်။ Hot Dash အစီအစဉ်မှာ Product 6မျိုးပါဝင်ပြီး GR5 ကိုကျပ်28,900နဲ့ရောင်းချသွားမှာဖြစ်တယ်လို့မက်ခင်ရတနာဝင်းကပြောပါတယ်။Magic Box အစီအစဉ်လဲပါဝင်အောင်မယ်လို့ဆိုပါတယ်။ကျွန်တော်တို့ကဒီ Hotel Scanning Gala တဲ့မှာဒီမှာ Product 6မျိုးရှိပါတယ်။ Product 6မျိုးက GR5 ဆိုရင်ဒီမှာ 28,900 နဲ့ GR5 ကိုကျွန်တော်တို့ရောင်းချမယ်ပြီးသွားမယ်ဆိုရင်နောက်တစ်ခါကျတော့ Magic Box နဲ့တခြား gift မျိုးစုံပါဝင်တဲ့ gift အများကြီးပါဝင်တဲ့ gift box ပါပေးသွားမယ်။အဲ့ဒါကျတော့ Magic 25ရင်းနေ့ကနေပြီးတော့ April 10ရက်နေ့ထိရောင်းချမှာဖြစ်ပါတယ်။နောက်တစ်ခါကျပေးလိုက်လို့ဟာမျိုးပါမယ်။ပေးလိုက်လို့ဟာမျိုးပါတဲ့အတိုင်းပေးလိုက်ဆိုရင်ကျွန်တော်တို့က 24,900 ကနေပြီးတော့ 28,900 နဲ့ကျွန်တော်ရောင်းချသွားမှာဖြစ်ပါတယ်။ Huawei ရဲ့ Hot Dash အစီအစဉ်ရဲ့ GR5 မှာ Fingerprint Sensor ရဲ့အထူးလုံဆောင်ချက်တွေပါဝင်တဲ့အကြောင်းနဲ့Dash to answer, Dash to capture ဆိုတဲ့ GR5 ဟာလုပ်ငန်းပေါင်း73မျိုးလုပ်နိုင်တဲ့အကြောင်းကိုတက်နိုင်မြင့်ကပြောပြပေးမှာပါ GR5 မှာလည်းသူကလည်း fingerprint sensor ပါလားသူကတော့ second generation fingerprint sensor ပေါ့နော်သူကဒီ first generation နဲ့စာမယ်ဆိုရင်သူ့ရဲ့ fingerprint ရဲ့ GR sensitive ကပိုပြောကောင်းလာပါတယ်ဆိုတော့ touch to answer ပေါ့နော်တစ်ချက်ထိလိုက်အောင်လည်းဖုန်းပြောလို့ရတယ်ဟော touch to capture ပေါ့နော်တပ်ပုံလေးဟိုကြိုက်လို့ရပါတော့ဟိုဒီ fingerprint နဲ့ပဲပေါ့နော်ဟိုပါပေါ့ဟောလုပ်ငန်းပေါင်းဒီ73မျိုးလုပ်လို့ရပါတယ် GR5 ကိုဝယ်ယူတဲ့သူတွေကို selfie stick speak and magic cap usb led one touch silicon stand နဲ့ touch pen တွေကိုလက်ဆောင်ပေးသွားမှာဖြစ်ပါတယ်ဒီ season ကို match က25ရက်နေ့ကနေ april 10ရက်နေ့အထိတက်မှတ်ထားပါတယ်ဒီကနေ့ပွဲမှာ Huawei ရဲ့ p8 lite y3c media pad t1 8.0 နဲ့ media pad t1 7.0 တို့ကိုအထူးစိတ်နှုတ်နဲ့ရောင်းချသွားမယ်။ညရာသည့်အထူးစီစဉ်ကိုပါမိတ်ဆက်ခဲ့ပါတယ်။